พยินสนิกุสันจินสนาพยาตุริบอมาเลยยิดดามาพยาจังท่านพยินมหาปจียาลังกงะพยาจากิราบาท่านมาพยินเนตโตเวมิตาซูบอสนาพยามุริเชมินลาเรกาลาเดชาดิกิสันเนปัตตลูพยินกุไรงะปัทมาอุซงเจมัชเชปิลาเลยพยาบาริลุงเอตุเยมิยาซูปาวินเนสนาพยาตุริกะท่านพยินสนิกุขินเนอญีพยุพยินพยางเลยปิบุโตเวมิตาซูเยลุบไปเวเนอตงซีติกุกันตัดปิบุตองสุนีจาราบาနော်မတရက်ကဘန်ကောက်မြို့တော်မှာရှိတဲ့တော်ဝင်တန်းတော်မှာဘုရင်စနစ်ထောက်ခံသူတွေကိုဘုရင်ပကြီးအောင်ကောနဲ့မိဖုရဲ့ကောင်းကြီးစုတီရာတို့ကတွေ့ဆုံနှုတ်ဆက်ခဲ့ပါတယ်။အဲဒီနောက်ဘုရင်က Channel 4နဲ့ CNN သတင်းတောက်တွေရဲ့မေးမြန်းမှုကိုဖြေကြားခဲ့တာပါ။ဘကြီးအောင်ကောဟာမီဒီယာနဲ့တိုက်ရိုက်စကားပြောတာဟာအတော်လေးရှာပါတဲ့အခြေအနေတစ်ခုလို့လဲဆိုနိုင်တာပါ။သူဟာဆန္ဒပြသူတွေအပါအဝင်တိုင်းသူပြည်သားအလုံးကိုဒန်းတူမြစ်တာထားချစ်ခင်တယ်လို့ဘုရင်ကပြောပါတယ်။ဘယင်စနစ်ကိုပြင်ဆင်ပြောင်းလဲဖို့တောင်းဆိုမှုတွေနဲ့ပတ်သက်ပြီးတော့ညှိနှိုင်းဆွေးနွေးဖို့သူ့ဘက်ကလိုလားမှုရှိမရှိမြင်မြင်တဲ့အခါမှာလဲဘယင်ကထိုင်းဟာညှိနှိုင်းဆွေးနွေးလို့ရတဲ့နိုင်ငံတစ်ခုဖြစ်ပါတယ်လို့ဖြေကြားသွားပါတယ်။နိုဝင်ဘာ1ရက်အစီအစဉ်မှာတော့နန်းတော်ရှိမအဝါရောင်နေတူတူညီညီဝစ်ဆင်ထားပြီးတော့ဘယင်စနစ်ကိုထောက်ခံသူထောက်နေချီစုယုံခဲ့တာကိုလည်းတွေ့ရပါတယ်။ထိုင်းနိုင်ငံမှာအစိုးရစန့်ကျင်ဆန္ဒပြပွဲတွေကဖေဖော်ဝါရီလတွေကစတင်ခဲ့ပြီးတော့ဘယင်စနစ်ပြင်ဆင်ပြောင်းလဲအတွက်ပါတောင်းဆိုတာတွေကတော့ဩဂတ်လလောက်မှာစတင်ပြီးတော့အရှိန်ညှလာခဲ့တာလည်းဖြစ်ပါတယ်။